components one cph เนี่ยเล็ดด้วยไปลุ่นနေတယ်လို့ကျွန်တော်ကြားတယ်ခင်ဗျအဲ့ဒါဘယ်တော့မှအစားပြီအခုလို့လု่นနေတာလဲအကူဟောပါနေလု่นနေတယ်တိပြစီခင်ဗျကျွန်တော်တို့တွေကဒီလွတ်တော်ကိုယ်စလဲတွင်နေကအရင်ကဲကကျွန်တော်တို့တွေလက်တွဲခဲ့ကြတာအဲ့တော့အာနာဝလူ့လိုက်ပြီဆိုกระเเห우ကကျွန်တော်တို့အဆက်တွေ့လုကြပြီးတော့ဘာမဆိုကျွန်တော်တို့အတူတူနေယူခဲ့ကြတာပါဒါအဆက်ပြီးတော့တူပဲတွားနေတာပါဗျာဒီစစ်ကောင်စီเนี่ยဒလန်တွေကနေပြီးတော့စိတ်ဝမ်းကွဲအောင်လုတာတွေရှိတယ်ဗျာ cph ကိုယုံကြည်မှုပြတ်တန်းအောင် ได้ไข่มีอะไรရှိတယ်ဗျာကျွန်တော်တကုတ်ပြောပြနေတယ်ဗျာ सिया เพจကမျိုးဆက်တစ်တွေများစွာနဲ့တွေးတစ်ลောင်ထားတာဗျာနောက်တစ်ခုကဒါสุบ้องอู้สอนหมู่สุบ้องตาลวนขันหมู่เนี่ยตွားတာဗျာအဲ့ဒီခါじゃတော့ဗျာဟိုခေါင်းဆောင်တစ်ယောက်เท่ကိုဘာမစို့ပုံပြီးတော့อัดထားတာเนี่ยတော့กวาดเลยဗျာဒီလိုสุบ้องอู้สอนหมู่สุบ้องตาลวนอยู่หมู่ก็လည်းอาก้าวม้องตันအချက်တွေကိုยะละတယ်เจเจပြန့်ๆစဉ်းစားတတ်ละတယ်ကျွန်တော်ကတော့อาရတယ်မကြခင်มาไข่ခန့်เนี่ยตีสอบหมู่တွေကိုတွေ့ရနိုင်มั้ยဒါ ਉਹ တော့อจิเม็จยုံจีပါလို့ကျွန်တော်ပြောခြင်း တိုက်ပွဲကအခုနည်းနည်းကြာလာတော့ပြည်သူတွေအထုသပည့်လူငယ်တွေကလူရောစိုက်ပါပြင်ပနေကြတာပေါ့ဗျာတချို့လဲ၃00ငွေကြေးအခက်အခဲရှိလာကြတာပေါ့နော်ငါတို့ဘာတွေဆက်လုပ်ကြမလဲဆိုတော့အခုနေ့စဉ်စဉ်းစားနေရတဲ့အခြေအနေပါကိုမင်းကိုနိုင်နေနဲ့ဗာမင်းအကြံပေးနိုင်မလားခင်ဗျာကျွန်တော်အခုရေးကျွန်တော်ကိုချင်းစားတယ်ဗျာဒါတွေကလူငယ်တွေမြေပေါင်း30ကျော်တုံးအောင်ကျွန်တော်တို့ကိုနိုင်ကြုံဘူးတာပေါ့ဗျာအရေးတော်ပုံကြီးကိုရဲရဲဆက်ဆက်ခြေခင်းခါရတယ်လမ်းနေပေါ်မှာလောင်းနေထက်သွားအောင်ဟိုပြစ်တက်ခဲ့တဲ့ အဲ့ဒီခါကြရင်လမ်းပြောက်သွားတယ်လို့လည်းကျွန်တော်တို့ခန်းစားဖို့ပါလေအခုလည်းတိတယ်လူငွေတွေမှာပတ်စံလေး900တထောင်လောက်မရှိတော့သူတို့ကြိတ်ပြီးတော့ဖြည့်ရှင်းနေတာကျွန်တော်အကုန်ကြားရပါရဲ့ဒါကြောင့်မို့လို့ကျွန်တော်တို့အစိုးရထက်ကျွန်တော်တို့ပြောကြတယ်လေပြည်သူအုပ်ချုပ်ရေးကိုခိုင်မာအောင်လုပ်ပါပြီးရင်ပြည်သူလုံခြုံရေးကိုသွားပါပြီးလို့ရှိရင်ပြည်သူကာကွယ်ရေးဆိုပြီးတော့သွားရမယ်အဲ့ဒါနဲ့ဘယ်တွေကိုသွားမှလဲဆိုတော့လုံခြုံစိတ်ချတဲ့နေပြည်တော်ကိုသွားရမှာဗျအဲ့ဒီမှာတင်ဒန်းနေရှိတယ်ဗျ အဲ na, ia, ame, ana, ame, une, ada, ့ဒါရည်အောင်ဆုံးတော့ဗျာလုံးမြောက်နေမြေတွေဖြောက်သွားမယ်တိုင်းသားတွေလက်တွဲတာတွေလိုရမယ်မျိုးပေါ်မှာနေနိုင်တဲ့လူတွေရှားသလောက်ဆက်ပြီးတော့ပြောက်ကြားတဲ့ပုံဖြောက်ကြားတဲ့ဘိတ်တွေနဲ့သွားမယ်ဆိုတဲ့လူတွေလည်းအဲသွားနိုင်ငယ်ဗျအဓိကတော့ဗျာစစ်ကောင်စီကိုလက်မခံဘူးစန့်ကျင်တယ်ဆိုတာကိုပြနိုင်ဖို့ပဲဗျာလူငယ်အမြောက်များက Federal Army ပေါ်ထွန်းလာမှကိုစောင့်နေကြတယ်ခင်ဗျအဲ့ဒီကိစ္စတော့ဗမာများပြောနိုင်မလားခင်ဗျတကယ်ဗျာ ဒါကြကကျွန်တော်တို့ဖက်ဒရယ်ပြည်ထောင်စုဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်တည်ထောင်တဲ့အချိန်မှဆိုရင်ဖက်ဒရယ်အာမခံပဲဖြစ်နေရမယ်။အိုကေဒါတော့ရှင်းပြီ။ဒါပေမဲ့ဒီအကောင့်ဘလို့သွားမှာလဲ။အရှင်းနဲ့သွားမှာပဲ။အဲ့လိုပြောလို့ကြာမှလားလို့လေကျွန်တော်တို့ကမကြာခြင်းဘူး။အရှင်းကိုကြော်လို့တော့မရဘူးကြာ။မကြာခြင်းပဲပဲနော်။ကျွန်တော်တို့ကညဏ်ရမယ်။အရေးသေးပြရမယ်။စမ်းချင်မှီရမယ်ပေါ့ဗျာ။အဲ့လိုလို့သွားနေရတာ။ဒါကြောင့်မလို့ကျွန်တော်ခုနကပြောတဲ့ safe zone ခေါ်တဲ့ဒုံုံဆိတ်ချတဲ့နယ်မြေတွေကိုရောက်အောင်သွားပြီးတော့တင်နန်းမြို့ုံတက်ရမယ်။ဘာတင်နန်းလဲဆိုတာလူတိုင်းနဲ့သိပြီးသားဗျာ။ အဲ့တော့လို့မြောက်နေမြမရှိတဲ့တိုင်းသားလက်နဲ့ကန်နေတယ်လက်တွဲရမှာပဲဗျဘယ်လန်းနေဘယ်လိုသွားပါလူကျွန်တော်တို့ကမြမပြည်မြေပုံကြီးကိုချပြီးတော့ဒီလန်းကဘယ်လိုသွားဆိုလို့ပြလို့လည်းမရဆိုတော့ကိုနင်းမြင်တဲ့ကိုကြည့်အနည်းဆုံးဘယ်လန်းကတင့်တယ်လေဘယ်လိုသွားနေတယ်ဘယ်အဲ့ဒီမှာကျွန်တော်တို့အတွေ့အကြုံနဲ့ပတ်သက်ပြီးပြောကျင်တယ်နော်ဟိုထောင်နေတွေဘာတွေမှတိကျတယ်ဆိုုံနဲ့မလုံလောက်ဘူးနော်တလန်းနေထဲထားတာရှိတတ်တယ် အရင်နေ့ကတော့ကြီးတယ်ဆိုတာလူတိုင်းသိတယ်ဗျာ။ဘာဖြစ်လို့ကျွန်တော်တို့ကအပြောင်းအလဲကြီးကောင်းကောင်းကြီးကြီးကြီးမားမားကြီးအောင်းပွဲကြီးလုပ်နေတာဘူးကြာ။အဲ့တော့ Federal Army ဆိုတာအစင်းစင်းသွားအောင်မယ်ကျွန်တော်ထပ်ပြောမယ်။ကြာမလာຫມုပ်မှုမကြခြင်းဘူး။ကျွန်တော်တို့အစင်းအောင်လဲကြော်လို့မရဘူး။ CDM ဝန်တန်းတွေလည်းအခက်ခဲကြတာတော့ဆက်ပြီးတင်းခံနေကြတာပေါ့နော်။ဘယ်လိုဆက်လဲဆောင်ရွက်တဲ့နေထင်တယ်ခင်ဗျာ။အဓိကကတော့ကျွန်တော်ပြောချင်တာအာမခံချက်လိုတာပဲဗျာ။ကျွန်တော်တို့ဒါကိုကျွန်တော်တို့စာနာပါတယ်။အာမခံချက်ဆိုတာလေနှမျိုးပေါ့ဗျာနော်။ Let the law နဲ့ရေးရဲကိစ္စဗျာ။ သူတို့နေဖို့စားဖို့လုပ်တယ်ဒါဒါဒီကျွန်တော်တို့တတ်နိုင်သူဖြစ်စည်းတယ်ဗျာဒီသုဒပစ် CRP ကဒီဥစားကိုတို့ကျွန်တော်တို့ကိုယ်စလဲတွေဟိုတတ်တတ်ကိုကော်မတီတွေခွဲပြီးတော့လှုပ်လှုပ်တယ်ဗျာနောက်တစ်ခုကရေရှိရေရှိဘလောက်ကြာမှလဲအဲ့ဓာကြီးအချိန်ရောက်ဖို့မူတည်တယ်ပြည်တွင်းရောနိုင်ငံတကာကရောဘလောက်လုပ်နိုင်စွာရှိလဲဆိုတဲ့အပေါ်မှာမူတည်တယ်တကယ်ကဗျာအဆိုးရရန်ရာပြက်နေပြီဗျပုံမှန်ဘလို့မှမလဲပတ်နေနေဘူးဒါကြောင့်မလို့သူတို့မလုံးနေပေးလိုက်အချင်း၆လိုက်ပုံမှန်သူတို့ရှုံးသွားပြီ အဲ့ဒ for ါတော့မလို့စီရီယမ်ဒီနိုင်ကိုနိုင်ပြီးနေပြီအဲ့တော့သူတို့အအတွက်ကိုကျွန်တော်တို့ကစီအပီအက်ချ်ကထောက်မှန်နေတယ်ဗျာနော်တကွတော့ရှိတော့ဗောလမ်းကြောင်းတွေအပိတ်ဆို့ခံရတယ်ဗျာဒါနဲ့ရတဲ့နေနဲ့တော့ရတဲ့သူတို့ထောက်မှန်နေကြပဲအစာကြီးဝေရင်လည်းမကောက်ဘူးသူတို့နေဖို့တော့အခက်အခဲရှိတယ်ဆိုတော့နေဖို့အန်တီယာရှိတယ်လို့ပြောတာအဲ့ဒါဆိုလို့ရှိရင်သူတို့ကခုနဆေးပုံခေါ်တဲ့နေရာတွေမှာလက်ခံပြီးနေတယ်ဗျာအဲ့ဒါဆရာဒေါက်တာဇော်ဝေစိုးတို့ဆရာဝင်းမြအေးတို့လုတ်ပေးနေပါတယ်အဲ့တော့ကျွန်တော်ကတော့ပြောမယ်ဒီအပီလမကုံခင်မှာအလက်အကြောင်းကြီးဖြစ်အောင်လို့အားလုံးကစူးစမ်းနေကြတယ်ဗျာ ဗန္ဒီဝဲကြည်ဗန္ဒီဝဲကြည်အခုပြန်ဖွင့်တော့မရတော့ဘူးပြည်သူတရားရှိသမျှကိုပြန်ထုတ်ပြီးတော့ယူနေလို့တောင်းပန်ယူနေရတာဆိုတော့ဒီဗန္ဒီကနေပြီးတော့နော်ပြည်သူတွေကပြတ်တယ်မြန်မာပြည်အတွက်နိုင်ငံတကာရဲ့ထောက်ခံအားပေးမှုကိုကိုမင်းကိုနိုင်ဘယ်လိုမြင်သလဲခမကဘာကြီးတစ်ခုလုံးมาတော့တကယ်တော့နှမျိုးဝဲရှိတာပဲဗျအာနာရှင်အားပေးเนี่ยကျွန်တော်တို့ဒီဒီမိုကရေစီဘက်တော်သားဆိုပြီးတော့နှမျိုးဝဲရှိတာပဲအဲ့တော့ဒီမိုကရေစီမဟာမိတ်ပီတက်ကိုကြည်ပါ เออแล้วรู้ล้นนี่เนี่ยปုံซามันโหเลยสรเอาตะหยอกแท้ก็หนีไปแล้วหลุดตาไม่ถูกมะฮัมเมดดิอินเนี่ยอ้าเนี่ยနိုင်ငံဘောင်းတုံးอ่ะสู้ဖွဲ့ပြီးတော့ဒီဗမာပြည်အရေးကိုလုံနေတာဆိုတော့ပုံစံကိုတွားနေကြတာအခုဆိုရင်ကြည့်ဗျာကျွန်တော်ပြောမှာဒီအဲ UM อ่ะအခုဟိုကြားနာမှုလုထออกมาดอเซม่าออนตက်ပြီးတော့ထွက်စုပြေးมาအဲ့ဒါခုနကတမကเนาะလုံဂျုံရဲကောင်စီရဲ့ဘွဲ့ဝင်တိုင်းနိုင်ငံဖြစ်တယ် UK ကနေပြီးတော့လုံมาသူကအဲအဲအဲတာနာကကနေပြီးတော့စီယာပေးရဲ့แอคတင်ဝင်ကြီးတယောက်အနေနဲ့ plan ပြတာဗျအဆူတို့ရဗျဒီ CRPH ရဲ့အတန်ကိုကုလသမဂ္ဂဒုံညွေးကောင်စီအဖွဲ့ဝင်နေနေနဲ့ကြားနာမှုလုပ်မယ်ပြီးတော့မှ UN ရဲ့စစ်ကြောရေးကောင်စီအဖွဲ့ဝင်နေစီပြန်ပြီးတော့ဒါတည်သွားမယ်โอเคဒါဆိုလို့ချင်းတနည်းအားဖြင့်ဗျကုလသမဂ္ဂအဖွဲ့တွေကိုဖိအားပေးတာဟုတ်ပြီအဲ့လိုဖိအားပေးတာကစဉ်းစားစရာရှိတယ်ဒီ CRPH ရဲ့ legitimacy ကိုနိုင်ငံတကာမှာရှိတယ်ဒုံညွေးကောင်စီအဖွဲ့ဝင်နေနိုင်ငံနေရနေပြီးတော့တကယ်ကိုအပြိမ့်မှပြုတာဗျဒါဒါတော်တော်အရေးကြီးတယ်ဗျအဲ့ဒါကြောင့်မလို့သူကကြားနာတဲ့အင်းကိုဟိုလုတ်လိုက်တာဗျ အဲ့လိုတရယဝင်ဖိတ်ပ like ြ like ီးတော့လောက်တာဝင်ကြီးတယောက်အနေနဲ့အတိမတ်ပြူတာဒီတော့ဒီလို UNSC ကိုဖိအားပေးရတော့လို့ကောင်းပြီ UNSC ကထိုက်သင့်တဲ့ထိရောက်တဲ့အရေးယူမှုမလုပ်ဘူးဆိုရင်မေးရရှိရ Okay ဒါဆိုလို့ရှိရင် Democracy Maha Mait နိုင်ငံနေအနေနဲ့ငါတို့ကတော့ဒီဘောင်လေးကနေပြီးတော့ငါတို့လုတ်ခဲ့တယ် නී ပအောင်စုံနဲ့ငါတို့ဖောက်လို့စုံစာခဲ့တယ်လုတ်ခဲ့တယ်ဒါပေမဲ့မရဘူးဆိုတော့သူတို့ကတက်띠ထူမယ်တက်띠ထူပြီးလို့ရှိရင်တော့ဒီပုံစံနဲ့မရတော့တဲ့အတွက်တခြားပုံစံပြောင်းမယ်ဆိုတဲ့ ဒီအကွက်ဒီလာပါဗျအဲ့တော့ကျွန်တော်တို့မှာကဗျဟိုနောက်ကြံနေတယ်ဗျအာအမ်အမ်လို့ဟာမျိုးပေါ့เนาะအဲ့ random ဆိုရင်ကျွန်တော်တို့ဗောလ်တေးရဒီရှေ့နေဖန်တို့နဲ့တွဲပြီးတော့လုပ်နေတာရှိတယ်ဟိုစဉ်းစားကြည့်ဗျာကျွန်တော်တို့အချက်အလက်တွေကိုကျွန်တော်တို့ပြည်သူလူထုဆီအတောင်းခံလာတာကြီး3.500တောင်းချော်ရရသွားပြီအထောက်ထားနေပြီအဲ့ဒီထဲကနေပြီးတော့အာအကောင့်ဆုံးအချက်အလက်တွေကိုပြန်ပြီးတော့စုနေရထုတ်နေတယ်ဒီအပိုင်းအတွင်းတိုးတက်မှုအဖြစ်ကျွန်တော်တို့ဘာတွေမျှော်လင့်နိုင်မှာလဲခင်ဗျ a NUG ဆိုတဲ့ဒီအမျိုးသားညီညွတ်ရေးအစိုးရကိုလည်း မကြခင်မှကျင်နာမယ်ရက်ပိုင်းလဲဒီအချမ်းသက်စစ်ကောင်စီကိုဖြုတ်ချကြဖို့အကုန်လုံးစီမံချက်တူတယ်ဒါတော့တော့အရေးကြီးတယ်မယ်နော်အဲ့ဒီမှာအဖွဲစည်းအစုံပြီးပါမယ်ကျွန်တော်တို့ဘာပြောမလို့ဒီရက်ပြေမှာဘယ်တော့အလုံများနေကြရလဲဆိုတော့ပြည်တွင်ရောပြည်ပမှာရောရှိတဲ့အင်းအားစုတွေကိုအကုန်လိုက်ပြီးတော့ညှိကြတာဗျညှိကြရတဲ့ໂຊရနေမှာဗျာလူတွေတိတာကဗျာတိုင်းလားလက်နဲ့ကြိုင်အဖွဲစည်းနာမည်တွေပဲတိတယ်တကယ်တော့အဲ့ဒါမကဘူးဗျဖယ်ဖယ်ပြည်တော်စုကြီးတခုလုံးတည်းကြီးလိုက်ရင်အဲ့ဒီလက်နဲ့ကြိုင်အဖွဲအစည်းတွေနဲ့အတူ အကြပ်အဖွဲ့အစည်းတွေအော်ဒါတိတ်ကမှရှိတဲ့လူတွေအတင်းအဖွဲတွေအင်အားစုများစွာနဲ့ပေါင်းပြီးတော့လောက်ကြာမှာဒါအချိန်တန်လို့ရှိရင်ထွက်လာမှာရပ်ပိုင်းမှာပဲအဲ့ကြမ်းဘလောက်အားကောင်းပဲဘလောက်ကဘာကြီးကနေပြီးတော့ကျွန်တော်တို့ရဲ့မဟာမိတ်တွေကဒီဘလောက်အားပေးမယ်ဆိုတော့ကိုတွေ့ရပါလိမ့်မယ်အဲ့တော့တစ်ဆက်တည်းကျွန်တော်ပြောလိုက်မယ်ဗျာကျွန်တော်တို့မှာဒီ public wise tv လိုဟာမျိုးကိုထုတ်ပေးမှုရှိတယ်ဗျာဒါ wifi တွေပြတ်သွားမယ်ဆိုလို့ရှိရင်အစဉ်သဖြင့်အကုန်လုံးပြင်ဆင်ထားတယ် အဲ့တော့ဒီပီပီတို့မြစ်စင်မအားတို့ကနေပြီးတော့ line နေရာနေပြီးလွှင့်မှာပေါ့ဗျာအစိုးရအစာဖွင့်တဲ့နေ့မှာလွှင့်ထိုင်မှုကျွန်တော်တို့စ조사နေတယ်အဲ့လိုပဲ psn ဘန်းနေရာနေပြီးတော့လွှင့်မှာပေါ့เนาะနောက်ဆုံးပြ internet ပြတ်သွားမှဆိုရင်တော့ကျွန်တော်တို့အကုန်စဉ်းစားထားတယ်ဖုန်းတွေတဲ SMS ပို့တဲ့အစနစ်တွေနဲ့ပေါ့ဒီရောက်နိုင်ငံကဒီအာဆီယံကိုစီယုံပြီးဝင်ရောက်ဆွဲဖက်မဲ့ကိစ္စကိုလေလူတွေကစိုးရိမ်နေကြတယ်ခင်ဗျစိတ်လည်းစိုးနေကြတာပေါ့ဗျာအဲ့ဒီကိစ္စကွန်မင်းကွန်နိုင်ဘယ်လိုမြင်လဲခင်ဗျကျွန်တော်တို့ပြည်သူတွေကလည်း ตามไห่เดียวลงมาเบตูกะเมษวยกองเบตูกะကျွန်တော်ภูมิดูတွေပေါ်အမျက်ထုံနေဆိုတော့ကောင်းစွာတည်တယ်ဗျအခုကြည်ပါကျွန်တော်တို့ဒီ US ကဗားလောက်တလဲဆိုတော့ကြည်ပါဒီမှဖိလစ်ပိုင်တို့မလေးတို့စင်ကာပူတို့ ਨੇ ပူတဲစီရေးလေ့ချင်းမှုတွေကြည်မြန်လက်မြန်နဲ့လုံနေတာအဆဟိုကဘာကြီးဟာအာနာရှင်တွေ背ကိုပဲအများလားလတာညတွေမရှိပါဘူးသူတို့လမ်းညတွေလဲကျောင်းအောင်มาပါ ပါဒီမိုကရေစီဆိုတဲ့အမှန်တရားပဲတလေကျေစုံလာတာညညရောက်ကိုရောက်လာအောင်မှာပါအခုကြည်လိုက်ပါကျွန်တော်တို့ဒီစစ်ကောင်စီကလှုပ်ရက်နေသူဒီမှာလန်ဒါမှာရှိတဲ့တန်ယုံကိုဝင်ပြီးတော့ဒီစီးဖို့ဒီတို့တို့စူးစမ်းတာတွေတို့လှုပ်ရက်တွေဒါအကြမ်းဖက်ပုံစံတွေပဲကြာအဲ့ဒါတို့ကြမငင်ဘူးလုံးတမျှမှားနေတာတို့ကျွန်တော်နောက်တစ်ခုကြည်တယ်မနစ်တနည်းပဲဟိုမှာ CNN သတင်းတော့ကိုဖိတ်ပြီးတော့ခေါ်လိုက်တဲ့အခါမှာဗာပြတ်သွားလေမတရားလှုပ်တာဒီကဘာကြီးကပုံပြီးသိခွင့်ရသွားတယ်မကြခင်မှာဒီကဘာကြီးက အမှန်တရားနဲ့လင်းပွင့်မှုကိုပို့ပြီးတော့မြင်လာမယ်ကျွန်တော်တို့ပြည်သူတွေရဲ့အောင်းပွဲကိုရောက်ကိုရောက်မယ်ဒါတော့ကျွန်တော်အခိုင်အမာယုံကြည်ပါတယ်ဒီကြားထဲမှာတော့ကျွန်တော်တို့အားတင်းပြီးတော့မန်တင်းပြီးတော့ကျွန်တော်တို့တွေတွဲတဲ့သက်တွေမဖြုတ်ကြဘူးပါပဲဗျာ